Hello, sorry ပါ line နဲ့အားနေပါလို့ပါလို့နှုတ်ကပတ်တော်ဝင်ငှားဖို့ရဲ့အခွင့်ပေးတဲ့တစ်ဖက်ဆရာတော်ဒီနေ့သူအတင်းတော်မှာရှိတဲ့တာဝန်ကျတဲ့ဆရာဆရာမတွေအားလုံးကိုရှေ့ဥစွာကျေးဇူးတင်ကြောင်းဖော်ပြခြင်းပါပဲ။အားလုံးကဒီနေ့ဖခင်များနေ့နဲ့ပတ်သက်ပြီးတော့ဖခင်ဒီရဲ့တာဝန်သာသမီတွေဘက်ကအားလုံးရှုတော့မျိုးစုံဒီနေ့ပြောသွားတဲ့အရာတွေကိုကျွန်တော်ကြားရပါတယ်။ခွန်အားလည်းအများကြီးရပါတယ်လို့ကျွန်တော်ကတော့ဒီနေ့နောက်ကပတ်တော်ဘက်ကနေပြီးတော့ဒီနေ့ဖခင်များနေ့တကြောင်းကိုအနည်းငယ်ခွန်အားပေးဝေမျှခြင်းပါပဲ။နောက်ကပတ်တော်အတွက်ကျွန်တော်တို့ခဏလောက်စကတ်အနှံဆုတောင်းကြပါစို့။အသက်ရှင်၍ကောင်းမြတ်တဲ့ဖခင်ဒီတစ်ချိန်နိုင်အတွက်ကျေးဇူးတင်ပါတယ်။ကိုရော့ကိုကိုးကွယ်ခြင်းနဲ့အတူနောက်ကပတ်တော်ကိုနှလုံးသွင်းစေခြင်းနဲ့အခါပါဝိညာဉ်တော်ဖခင်သာသနာ့မြို့ရဲ့နှုတ်ဆက်ပါသက်ကိုသုံးပါဒီနေ့ခွန်အားယူတည်ဆောက်တဲ့သာသမီတွေကိုနားလည်နိုင်ဖို့ရန်တန်ရှင်သောဝိညာဉ်တော်ပြပေါ်ပြပြီးပါကယ်တင်ပါရှင်သခင်ယေရှုရဲ့နာမကိုပြည့်ပြည့်အချိန်နိုင်ကိုလက်တော်တွင်၌စက္ကအနံပါဤအဖဖရာသခင်အာမင်ဒီနေ့ကျွန်တော်ဖခင်များနေ့မှာရွေးချယ်ထားတဲ့နှုတ်ကပတ်တော်လေးကိုဖတ်ချင်ပါတယ်တုတ်တန်ကျမ်းအခန်းကြီး6တုတ်တန်ကျမ်းအခန်းကြီး6အခန်းငယ်20ကနေပြီးတော့20နဲ့တဲ့နှစ်ပိုက်ကိုအရင်ဦးဆုံးဖတ်ချင်ပါတယ်။ငါသားအဖဤတွင်ညက်စကားကိုနားထောင်တော့အမိပေးသောတရားကိုမပင်နှင့်နှလုံးပေါ်မှာအငဲချီ၍လေပင်၌ဆွဲထားတော့နောက်တစ်ချိန်ထပ်ပြီးဖတ်ချင်ပါတယ်။ငါသားအဖဤတွင်ညက်စကားကိုနားထောင်တော့အမိပေးသောတရားကိုမပင်နှင့်နှလုံးပေါ်မှာအငဲချီ၍လေမှာကျမ်းစာထဲမှာဖခင်များနေ့ဆိုတာမရှိပါဘူး။ဖခင်များနေ့မရှိသလိုမိခင်များနေ့လည်းမရှိပါဘူး။ကျွန်တော်တို့မရှိလို့မဟုတ်ရဘူးလားဆိုတော့လည်းမဟုတ်ပါဘူး။ကျွန်တော်တို့ဒီနေ့ဒီအရာတွေကကောင်းမှာဖြစ်တဲ့အတွက်ကျွန်တော်လုပ်ရမယ်ဆိုရင်ရဖို့ကျွန်တော်တို့နားလည်ရပါတယ်။ကျွန်တော်နားလည်တာကတော့ဖခင်များနေ့ဆိုတာဖခင်တွေကိုဂုဏ်ပြုတဲ့နေ့ဖြစ်ပါဖခင်တွေကိုဂုံကျူးတဲ့နေလေးတစ်နေ့ဖြစ်တယ်ဆိုတဲ့အရာကိုနားလည်ရပါတယ်ဖခင်ဟူသောစကားလုံးကိုကျွန်တော်တို့တမန်ကျမ်းစာထဲမှာအာဒံကနေပြီးတော့အစပြုပါဖခင်ဆိုတဲ့စကားလုံးကိုအာဒံကနေစပြုတယ်တေဘာသာစကားအာဒမဟုခေါ်သောကြောင့်လူအာဒံကိုညီကြီးမှဖန်ဆင်းတယ်သူအတိတ်တွေရပါတယ်ဟေဘဲလိုအာဒမသူ့ကိုဘာလို့လူအာဒံလို့ခေါ်သောကြောင့်ညီကြီးမှဖန်ဆင်းတယ်သူအထက်ပြရပါလေကျွန်တော်အလုံးဖခင်ကိုရွေးပိုင်လို့မရှိပါဘူးကျွန်တော်တို့ကြိုက်တဲ့ဖခင်ကိုလူသားသားသမီးတိုင်းရွေးချယ်လို့မရပါဘူးကိုကြိုက်တဲ့ဖခင်ကိုကိုရွေးလို့မရဘူးဒါကြောင့်ဖခင်ဆိုတာဖရာသခင်ပေးတဲ့ဆုလက်ဆောင်ညာတွေကတစ်ခုဖြစ်ပါတယ်ဖခင်ဆိုတာဖရာသခင်ပေးတဲ့ကျွန်တော်ကိုဆုလက်ဆောင်အများကြီးရှိတယ်အဲ့ဒီတဲကနေပြီးတော့ဒီနေ့ကြီးမားတဲ့ဆုလက်ဆောင်တစ်ခုဖြစ်ပါတယ်။ပြီးတဲ့အခါမှာဖခင်ဆိုတာအိမ်တော်မိသားစုရဲ့ဦးကောင်ဖြစ်ပါတယ်။အိမ်တော်မိသားစုရဲ့ဦးကောင်ဖြစ်ပြီးတော့ဝိညာဉ်ရေးရာကြီးထွားဖို့ရန်အတွက်ပဲ့ပြင်ပြီးရင်တာဝန်အရှိဆုံးပုဂ္ဂိုလ်ဖြစ်ပါတယ်။ဖခင်ဆိုတာအိမ်တော်မိသားစုရဲ့ဦးကောင်ဖြစ်ပြီးဝိညာဉ်ရေးရာကြီးထွားဖို့ရန်အတွက်ဒီနေ့ပဲ့ပြင်ပေးရတဲ့တောင်းရင်ကိုဖခင်မရှိတယ်။တို့တမန်ကျမ်းစာထဲမှာမာတွေ့ရလဲဆိုရင်တမန်ကျမ်းစာထဲမှာဖခင်ရဲ့ကောင်းကြီးမင်္ဂလာကတိတ်ရေးကြီးပါ။ကျွန်တော်တို့ဖခင်ကိုရှော့ပြီးတော့မတွက်ပါနဲ့။တမန်ကျမ်းစာကိုကြည့်လိုက်ဖခင်ရဲ့ကောင်းကြီးမင်္ဂလာကသာသမီရဲ့အနာဂတ်ဖြစ်တယ်။တို့တမန်ကျမ်းစာကိုတိကျကြည့်မယ်ဆိုဖခင်ကပေးလိုက်တဲ့ကောင်းကြီးမင်္ဂလာကသာသမီရဲ့ဘဝအတွက်အနာဂတ်အောင်မြင်မှုနဲ့အများကြီးသက်ဆိုင်နေဆိုတာကျွန်တော်တွေ့ရပါမယ်။ဒါတမန်ကျမ်းစာရဲ့ background မှာဒီနေ့ဖခင်ရဲ့ကောင်းကြီးကသာသမီတွေလောကမှာရှောက်ဖို့ရဲ့ဘဝလက်ကြီးအတွက်တိတ်ကိုအရေးကြီးတယ်ဆိုတဲ့အကြောင်းကိုနားလည်ရပါမယ်။ဒီနေ့ကျွန်တော်တို့လောကမှာတော့မိခင်နဲ့ဖခင်ဆိုရင်လူတွေကတော်တော်များများကမိခင်တွေကိုတန်ဖိုးထားတယ်။ဒီနေ့ဖခင်ရဲ့ခန်းကဏ္ဍကသာသမီတွေအတွက်တိတ်တန်ဖိုးရှိတယ်ဆိုတာကျွန်တော်တမန်ကျမ်းစာရသိရတယ်။ဒါကြောင့်ဖခင်နေတဲ့ကောင်းကြီးမင်္ဂလာကသာသမီရဲ့လောကမှာရှောက်ရမယ်လောကလမ်းလေးရဲ့အောင်မြင်မှုတွေတိတ်အရေးကြီးတဲ့
အရာတစ်ခုဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ဒီနေ့တမန်ကျမ်းစာအဖြစ်နားလည်ဖို့ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်ခွန်အားပေးဝေမျှခြင်းတဲ့အကြောင်းကိုပြောပါမယ်ဆိုရင်ကျွန်တော်တို့အောင်းမေ့ဖွယ်ရာဖခင်ရဲ့မေတ္တာဆိုတဲ့အကြောင်းလေးလေးနဲ့ဝေမျှပေးခြင်းပါ။အောင်းမေ့ဖွယ်ရာဖခင်မေတ္တာဆိုတဲ့အကြောင်းလေးလေးနဲ့ကျွန်တော်တို့ဒီနေ့နှလုံးသွင်းဆင်ခြင်ဖို့ဖြစ်ပါတယ်။ဖခင်များနဲ့ဘာကြောင့်ကျင်းပပေးရတာကျင်းပပေးရတဲ့ရည်ရွယ်ချက်ရှိပါတယ်။ဒီရဲ့ချက်ကလေးနှစ်ချက်ကိုအရင်ဆုံးပေါ်ပြခြင်းပါနံပါတ်1ချက်ကပါလဲဆိုသာသမီတိုင်းဖခင်မြစ်တာကိုနားလေတန်ဖိုးထားတတ်စီဖြစ်ပါသာသမီတိုင်းဖခင်ရဲ့မြစ်တာကိုနားလေပြီးတန်ဖိုးထားတတ်ဖို့ဖြစ်ပါတယ်ပြောကြပါလေဗအေးလေးဘာဖြစ်တယ်ညာဖြစ်တယ်ဟုတ်ပါလေဖခင်ကြီးစိုးတဲ့ဖခင်များလေးရှိနိုင်ပါတယ်ဘလို့ပဲဖြစ်ဖြစ်အဖေဆိုတာကျွန်တော်တို့အတွက်အဖေပဲဖြစ်ကျွန်တော်ရဲ့အဖေဖြစ်တဲ့အခါမှာသာသမီတိုင်းဖခင်ရဲ့မြတ်တာကိုနားလေပြီးတန်ဖိုးထားဖို့ရန်အတွက်ဖခင်များနှစ်ကိုကျင်းပရခြင်းဖြစ်ပါတယ်ဒါနံပါတ်1ရည်ရွယ်ချက်လေးတစ်ခုဖြစ်ပါတယ်နံပါတ်2ရည်ရွယ်ချက်ကပါလဲဆိုဖယားသခင်ပေးထားတဲ့ဖခင်နေအတွက်ကျွန်တော်တို့တွေကျေးဇူးတော်ချီးမွမ်းတတ်ဖို့ဖြစ်ပါတယ်ဖယားသခင်ပေးတဲ့ဖခင်ကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေအားနေချက်ရှိသည်ဖြစ်စေအားတာချက်ရှိသည်ဖြစ်စေကျွန်တော်ဖယားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတတ်ဖို့ရဲ့ဖြစ်တယ်ဆိုတဲ့ကြီးရွယ်ချက်ကလေးနှစ်ချက်ပဲဖြစ်ပါတယ်ဒါကြောင့်ဒီနေ့ခေါင်းစဉ်လေးကတော့အောင်းမေးဝေရာဖခင်မြစ်တာကိုကျွန်တော်ဆက်လက်ပြီးတော့အတူတူကနှလုံးသွင်းစဉ်းစားဖို့ဖြစ်ပါတယ်အချက်ကလေး၅ချက်အဖြစ်ခွန်အားပေးခြင်းပါနံပါတ်၁တစ်ချက်ကပါလဲဆိုရင်ယေဘရောဟိတ်ကဲ့သို့သောဖခင်နဲ့ဖခင်တွေကပါလဲဆိုရင်ရှင်ဘရောဟိတ်ကဲ့သို့သောဖခင်ဖြစ်ပါတယ်တချို့ကြတော့မဖြစ်ပါဘူးမဖြစ်တဲ့ဖခင်တွေဆိုရင်လည်းကျွန်တော်တို့ဖြစ်အောင်ကြိုးစားဖို့လိုပါရှင်ဘရောဟိတ်တွေကပါလဲဆိုရင်ရှင်ဘရောဟိတ်ကလူနဲ့ဖယားနဲ့ကိုဆက်သွယ်ပေးပါတယ်လူနဲ့ဖယားနဲ့ကိုဆက်သွယ်ပေးတာရှင်ဘရောဟိတ်တွေလုပ်ပါဒါကြောင့်ဖခင်တွေကလည်းပါဆိုဖယားသခင်နဲ့တာသမီးတွေကိုဆက်သွယ်ပေးရဲ့အလုပ်ဖယားသခင်ဒီနေ့ဖခင်တွေလုပ်ရတာဖြစ်တယ်ဣသေလကျောရခရိယံဘာသာဆိုတာဣသရေလဣသရေလဘာသာကနေဂျူးဘာသာကနေပေါက်ပွားလာဖြစ်တဲ့အခါဣသရေလလူတွေမိသားစုတဲ့ဝိညာဉ်ရေးရာကိုပူဆောင်တဲ့ပုံပေါ်ပါပြလဲဆိုဖခင်ဖြစ်တယ်ဖခင်ဖြစ်တယ်အိမ်မှာတင်ကြားခြင်းအမှုရာဖခင်ကပူဆောင်ပြီးလုပ်ပြီးတော့ဒီနေ့ယေဘရောဟိတ်ဆိုတာလည်းဖယားနဲ့လူတွေကိုဆက်သွယ်ပေးတယ်ဖခင်ကလည်းဒီနေ့သားသမီးတွေဖယားသခင်နဲ့ညီဆက်ဖို့ဆက်သွယ်ပေးတဲ့တာဝန်ဖယားသခင်မှာရှိတယ်ဒီလိုမျိုးယေဘရောဟိတ်ကဲ့သို့သောဖခင်ကျွန်တော်တို့မှာဖြစ်ပြီလားမဖြစ်သေးဘူးဆိုရင်လည်းကျွန်တော်တို့ကြိုးစားဖို့ဖြစ်ပါတယ်တမန်ကျမ်းစာထဲမှာတော့တွေ့ရတယ်ဆိုရင်ကျွန်တော်တို့ယောဘအခန်းကြီး1အခန်းငယ်4ကနေလားထဲမှာယောဘအကြောင်းတွေ့ရတယ်ယောဘကဘာလုပ်လဲဆိုရင်ယောဘကသူ့ရဲ့သားသမီးတွေအတွက်နှစ်စဉ်နှစ်တိုင်းဗာလဲဆိုရင်မိရှုရာရစ်ကိုပူဇော်ပြီးတော့ဖခင်သခင်နဲ့သားသမီးတွေကိုအမြဲတမ်းနှိပ်စက်ဝိနည်းကြရောက်ရင်သာသမီတွေကိုဖယားရှိကိုခေါ်လာပြီးတော့အမြဲတမ်းဖယားသခင်နဲ့ဝိဆက်ပြီးတယ်ဆိုတဲ့အကြောင်းတွေ့ရပါတယ်။ဒါကြောင့်နံပါတ်1ချက်အနေနဲ့ကျွန်တော်ခွန်အားပေးချင်တာဖခင်ဆိုတာယေဘရောဟိတ်ကဲ့သို့ဖြစ်ရမယ်။ဖြစ်တဲ့ဖခင်လေးရှိပါတယ်။အားနေတဲ့ဖခင်လေးရှိပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့အားနေရင်ကျွန်တော်တို့ဒီနေ့ယေဘရောဟိတ်ကဲ့သို့သောဖခင်တယောက်ဖြစ်ဖို့ရဲ့ဖခင်လေးစူးစမ်းဖို့လိုတယ်ဆိုတဲ့အကြောင်းနံပါတ်1ချက်နေနဲ့ခွန်အားပေးခြင်းပါတယ်နံပါတ်1ချက်ကပါလဲဆိုရင်နံပါတ်1ချက်ကအန်ဒီယေကနေပြီးတော့ကာကွယ်ပြီးတဲ့ဖခင်အန်ဒီယေအပေါင်းကနေကာကွယ်ပြီးတဲ့ဖခင်ကျွန်တော်တို့လောကကြီးမှာအသက်ရှင်နေမှာအဖေရှိဘဝကလုံခြုံနေငယ်တော့ကပြောပါတယ်ကျွန်တော်ရန်ဖြစ်တွေ့တယ်မင်းတို့ငါအဖေနဲ့တိုင်ကြောပဲငါအဖေကိုငါသွားခေါ်အဖေရှိအားရှိတယ်ဘာဖြစ်လို့လဲဆိုရင်အဖေကအန်ဒီယေအပေါင်းကနေပြီးတော့ကာကွယ်ပေးပါဖခင်ရှိအိမ်ကလုံခြုံပါအမျိုးမျိုးလုံခြုံတဲ့အမှုရာကိုခံစားရပါတယ်။ဘာဖြစ်လို့လဲဆိုရင်အဖေတွေကအန်ဒီကနေမိသားစုကိုကာကွယ်ပေးပါဒါကနံပါတ်1တစ်ချက်ခွန်အားတမန်ကျမ်းစာထဲမှာဘာကိုတွေ့ရလဲဆိုအန်ဒီဖခင်ဆိုတဲ့အဓိပ္ပာယ်ကပါလဲဆိုအိမ်တော်ကိုအုပ်စိုးတဲ့သူပြီးတဲ့အခါမှာရှေ့မှာမမမမနဲ့ရက်တည်တဲ့ဖြစ်တယ်ဖခင်ကမိသားစုမမမနဲ့ခါဒီနေ့ကတော့ဝေစောင့်ကြည့်ဖို့တူတယ်ဖခင်ကိုပြောပါတယ်အဲ့ဒီသ
တနာကျွန်တော်တို့တမာကျမ်းစာထဲမှာပါလေဆိုရင်ဟာကျွန်တော်ကိုကိုတီထဲမှာကိလေသာလူကြီးအဲ့လိုကနေပြီးထွက်တဲ့အခါမှာဘာလို့ခိုင်းလဲဆိုတရားသခင်တာဟုတရားချီတဲ့အခါမှာမိသားစုတွေအန္တရာယ်မကြောက်နိုင်ဘူးကျွန်တော်တို့ရဲ့အိမ်ထုတ်တယ်မှာပါလေဆိုရင်တိုးတငယ်ရဲ့အသွေးကိုတုတ်ထားရတယ်အဲ့လိုတုတ်ထားတဲ့မိသားစုတွေကအန္တရာယ်တက်တနာကလုံမြောက်တယ်အဲ့ဒီလုံတွေကိုဘယ်သူကလုံလဲဆိုဘခင်ကြီးကလုံရောက်ဖခင်တွေကလုတ်ပြရပါတယ်ဒါကြောင့်အဲ့လိုလုတ်ပြတဲ့ခါမှာဒီနေ့တရားစီတားတွေတောင်းတွေကိုဒီနေ့တည်ဆုံးခြင်းကနေပြီးလုတ်ရောက်ရတဲ့အခွင့်အမိသားစုတွေရတယ်ဆိုတော့တွေ့ရတယ်ဒါနံပါတ်နှစ်တစ်ချက်ဖခင်ဆိုတာကျွန်တော်တို့မိသားစုတွေကိုအန္တရာယ်ကနေပြီးတော့ဖခင်တွေကကာကွယ်ပေးပါတယ်ဒါကြောင့်အဲ့လိုမျိုးဖခင်တွေကိုကျွန်တော်တို့မိသားသမီးတွေတန်ဖိုးထားဖို့လိုတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာတွေမှာတွေ့ရတယ်နံပါတ်3တစ်ချက်ကပါလဲဆိုရင်ယောဂပျောက်ကင်းအောင်ကုသပေးတဲ့ဖခင်ယောဂပျောက်ကင်းအောင်ကုသပေးတဲ့ဖခင်နိဒီယာလေးကတော့နည်းနည်းလေးတော့စမ်းတယ်ပေါ့ဒါပေမဲ့ကျွန်တော်တို့တမန်ကျမ်းစာလေးမှာတွေ့ရတယ်ကျွန်တော်တို့ကျွန်တော်လောကမှာလူတိုင်းကကူညီတဲ့အရာဖြစ်ပါရှိပါတယ်ကျွန်တော်လူတွေမှာမတူဘူးအသားအရောင်တွေကွာတယ်အရက်အနှိမ့်တွေကွာတယ်ပြီးတဲ့အခါမှာလူမျိုးတွေကွာတယ်ဘာသာစကားတွေကွာလူတိုင်းလူတိုင်းမှာတူညီတာတစ်ခုရှိတယ်အဲ့ဒါကပါလေဆိုအပြစ်ကျွန်တော်ပြောတာပဲအဲ့ဒါကျွန်တော်ကလူလိုက်တာကြည့်အဲ့ဒီအပြစ်ကနေလွတ်မြောက်ဖို့လေမလုပ်ရလဲဆိုကျွန်တော်သခင်ယေရှုခရစ်တော်ဘုရားကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တဲ့အခါကျွန်တော်အပြစ်ကနေပြီးတော့လွတ်ရတဲ့အခွင့်ကိုရတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်ဒါလေကျွန်တော်ပြောချင်တာတမန်ကျမ်းစာထဲမှာပါလေဆိုရင်ဖခင်တဦးရဲ့ယုံကြည်မှုကြောင့်တာယောဂပျောက်ကင်းရတဲ့အခွင့်ကိုရတယ်ဒါပါလေဆိုရင်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး9အခန်းငယ်20နှစ်ကနေ23ခြေမှာရှိတဲ့အကြောင်းအရာတွေ့ပါတယ်။သူကငငယ်လေးတွေကတက်တယ်အမျိုးမျိုးသောနှိပ်စက်ခြင်းကိုခံရတယ်။ယောဂမပြတ်ဘူး။ယောဂမပြတ်ဘူး။သခင်ယေရှုရှီကိုသွားတဲ့အခါမှာမဖြစ်လဲဆိုရင်သခင်ယေရှုကမင်းယုံကြည်လားတဲ့။ယုံကြည်မင်းရဲ့သားကျမ်းမာခြင်းတာ။သခင်အဲ့ဒီဖခင်ကယုံကြည်တဲ့အခါမှာသူ့ရဲ့သားကပြန်လည်ပြီးမှမျိုးမျိုးသောနှိပ်စက်ခြင်းအမှုကလည်းကျမ်းမာခြင်းအခွင့်ကိုရသွားတယ်ဆိုရတာတွေ့ရတာဒီနေရာမှာဒီနေ့ဖခင်ရဲ့ယုံကြည်ခြင်းကသာသမီသူ့ရဲ့သားကျမ်းမာခြင်းအခွင့်ကိုရတယ်ဆိုတာတွေ့ရပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဖခင်ရဲ့ယုံကြည်ခြင်းကအရေးကြီးပါတယ်ဒီနေ့အဲ့ဒီယုံကြည်ခြင်းကြောင့်သားကျမ်းမာခြင်းအခွင့်ရတယ်ယောဂဝေနာဇုကလွတ်မြောက်ရတဲ့အခွင့်ကိုရတယ်ဆိုတဲ့အကြောင်းကိုကျွန်တော်နံပါတ်3တစ်ချက်အနေနဲ့တွေ့ရပါတယ်နံပါတ်၄တစ်ချက်ကပါလဲဆိုရင်တည်တင်ခြင်းစုခြင်းစုကိုလက်ဆင့်ကမ်းပေးတဲ့ဖခင်ဖြစ်ပါတယ်ကယ်တင်ခြင်းစုခြင်းစုကိုလက်ဆင့်ကမ်းပေးတဲ့ဖခင်ဖြစ်ပါတယ်ဖခင်တို့ရဲ့အဓိကတောင်းဝင်ကပါလဲဆိုမိမိရဲ့အိမ်သူအိမ်သားတွေကိုမိမိယုံကြည်တဲ့ဖခင်ကိုလက်ဆင့်ကမ်းပေးရမယ်တောင်းဝင်ဖခင်မှာရှိပါတယ်ကျွန်တော်ယုံကြည်ထားတဲ့အရာကိုသာသမီလက်စင်ကံပေးဖို့ဖခင်ဒီမှာတာဝန်ရှိပါတယ်။ဒါကြောင့်သာသမီတွေကိုအခြားသောအရာတွေပြတာထက်ကျွန်တော်တို့ယုံကြည်ထားတဲ့ဖခင်သခင်ကိုလက်စင်ကံပေးနိုင်ခြင်းကဘဝမှာကြီးမားတဲ့ကျွန်တော်တို့အောင်မြင်တစ်ခုဖြစ်တယ်ဆိုလို့နားလည်ရပါဘူး။ကျွန်တော်ဒီသာသမီတွေအတွက်ပညာတွေပေးပါတယ်။ကျွန်တော်ဥစ္စာတွေပေးပါတယ်။အဲ့ဒီအရာထက်အရေးကြီးတာကကျွန်တော်တို့ဒီနေ့ယုံကြည်ထားတဲ့ဖခင်သခင်လက်စင်ကံပေးဝေတတ်တဲ့ဒီနေ့ဖခင်ဖြစ်ဖို့ရည်ကြီးပါလေဒီလိုမျိုးဖခင်ဘယ်မှာတွေ့ရလဲဆိုတမန်တော်ဝိတုအခန်းကြီး16အခန်းငယ်30 31ထဲမှာဘာလဲတွေ့ရလဲဆိုပေါလုနဲ့သီလထောင်ထဲကနေပြီးတော့နေတယ်ထောင်ကပွင့်ထွက်သွားတဲ့အခါမှာဘာဖြစ်လဲဆိုထောင်ဆောင်တဲ့ထောင်မှုကမိမိကိုယ်ကိုမိမိအဆုံးစီမှုလုပ်တယ်တမန်တော်ကြီးချင်မောလူကပြောမလုပ်နဲ့ငါတို့ဒီမှာရှိဖတ်ပြင်းနေလို့မကြည့်နေအောင်ဒီမှာရှိတယ်မင်းတို့ယုံကြည်ရင်တဲ့နော်မင်းနဲ့မိသားစုအားလုံးကယ်တင်ခြင်းကိုရမယ်လို့ပြောပါဒီချိန်မှာထောင်မှုကဖတ်ပြေးသွားမယ်ကိုအဆုံးစီရင်သွားမယ်ဆိုမိသားစုတွေကျွန်တော်တို့အများကြီးပဲကြေခွဲစရာတွေဆုံးဆုံးစရာနဲ့နာပြရဖြစ်တယ်မပြေးပဲနဲ့သခင်ယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာသူနဲ့သူ့မိသားစုအားလုံးကဲဒီယေရှုကြီးတက်ပြီးတော့တမန်ကျမ်းစာတွေမှာတွေ့ရတယ်တမန်တော်ဝိတုတွေမှာတွေ့ရပါတယ်ဒါကြောင့်ဖခင်ဒီဒ
ီနေ့ဖယားသခင်နဲ့မိတ်ဆက်ပေးဖို့တောင်းဝင်ပြတ်ကွက်မယ်ဆိုဖခင်ကမပိတရင်ကြာရောက်ပါပြီ။ဒါကြောင့်ကျွန်တော်တို့အသက်ရှင်တဲ့ဖယားနဲ့သားသမီးတွေကိုကျွန်တော်တို့မိတ်ဆက်ပေးဖို့လိုတယ်ဆိုတဲ့အရာကိုနံပါတ်၄တစ်ချက်နေနဲ့ခေါင်းအားပေးဖို့ညချင်ပါလေ။နံပါတ်၅နဲ့နောက်ဆုံးတစ်ချက်ဝင်ညပေးခြင်းပါလေ။ဒါလည်းဆိုတော့ဖခင်မြစ်တာဖခင်မြစ်တာဒီရဲ့မိခင်မြစ်တာဖြစ်မလျှော်သောမြစ်တာဖြစ်သားသမီးတွေချစ်ပါကျွန်တော်ဖခင်တွေကဒီနေ့သားသမီးတွေကိုချစ်ပါတယ်ဒီနေ့အားလုံးကဆရာတွေဆရာဦးမြင့်တို့အားလုံးပြောပြီးသွားပါပြီကျွန်တော်ဒီနေ့မှာမိခင်တွေကသားသမီးတွေကိုနှုတ်ချတိုက်ကြွရအောင်နှုတ်ဆိုတာမိခင်တွေကသားသမီးတွေကိုချစ်လို့ဖတ်ကြလာတဲ့မိခင်ရဲ့မြစ်တာဒါပေမဲ့ဒီဘက်မှာဖခင်တွေဆိုတာလည်းချွေးကြမှာသားသမီးတွေကိုချွေးတဲ့တရင်နဲ့ရုံးကံမျိုးဖခင်နေတဲ့ချွေးကလည်းချစ်ချင်းမြတ်တာကြောင့်ချစ်ပေါ်လာတဲ့ချွေးတွေပဲဖြစ်မိခင်ရဲ့ချစ်ချင်းမြတ်တာကြောင့်ဖတ်လာတဲ့မိခင်ရဲ့နှုတ်တန်ဖိုးထားသလိုချစ်ချင်းမြတ်တာအားဖြင့်ဖတ်ကြလာတဲ့ဖခင်ရဲ့ချွေးကိုတောင်းသမီးတွေတန်ဖိုးထားတတ်ဖို့တို့လည်းဆိုလေရဖို့တမန်ကျမ်းစာလေးမှာကျွန်တော်ဒီနေ့လောကထဲမှာနားလည်ဖို့ဖြစ်ပါတယ်ကျွန်တော်နှုတ်ချို့ကိုတန်ဖိုးထားပြီးတော့ဒီနေ့ချွေးကယုံတရားဖြစ်နေပြီလားဟုတ်ဘူးနော်ချွေးဆိုရလေသားသမီးတွေကိုတစ်လို့ပင်မဆွန့်လို့အနစ်နာခံပြီးတော့ကြာလာတဲ့အရာတွေဖြစ်တဲ့အခါဖခင်ရဲ့ချွေးဆက်ကိုသားသမီးတွေတန်ဖိုးထားတတ်ဖို့လိုပါတယ်တချို့ကပြောပါတယ်မိခင်ဆိုတာလာမင်းကြီးနဲ့တူတယ်မိခင်ကလာမင်းဖြစ်ရင်ဖခင်ဆိုတာနေမင်းနဲ့ဟုတ်တယ်နေမင်းဆိုတာပူခြင်းပူမှာလာမင်းကအေးမြတယ်နေမင်းဆိုတာပူတယ်ဒါပေမဲ့နေမရှိဘဲနဲ့လာမင်းဆိုတာဖြစ်လာလာမင်းနဲ့နေမင်းကအတူတူပဲဖြစ်ပါတယ်နေမင်းကြီးရှိလို့လာမင်းဖြစ်လာဖြစ်တဲ့အတွက်ကျွန်တော်တို့လာမင်းကိုထားတယ်လို့ကျွန်တော်တို့ရဲ့ယုံကြည်သူတွေရဲ့အသက်တာတွေမှာဒီနေ့ဖခင်သားသမီးဒီနေ့နေမင်းကဲ့သို့သောဖခင်ကိုကျွန်တော်တို့တန်ဖိုးထားတတ်ဖို့လိုတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒီနေ့အချက်ကလေး၅ချက်ပါဒီနေ့ဖခင်ရဲ့မြစ်တာသားသမီးတို့အောက်မေ့တတိယပြီးတော့ဒီနေ့ဖခင်ညာနေမှာဖခင်တွေကိုဒီနေ့တန်ဖိုးထားကြောင်းကျွန်တော်တို့ပြသဖို့ရသားသမီးတွေအတွက်အခွင့်အရေးရှိပါတယ်ဒီအခွင့်အရေးကိုကျွန်တော်လက်လွတ်အဆုံးရှုံးမခံမိဖို့ရည်ကြီးပါတယ်ကျွန်တော်ဒီနေ့ဝေညပြီးတဲ့အချက်ကလေး၅ချက်ပါယေဘရဟိကဲ့သို့သောဖခင်အန်ဒီကနေကာကွယ်ပေးတဲ့ဖခင်ဒီနေ့ယောဂပျောက်ကင်းအောင်ယုံကြည်ပေးသောဖခင်ပြီးတဲ့အခါမှာကယ်တင်ယေရှုယေရှုကိုလက်ဆင့်ကျင်းပေးတဲ့ဖခင်နံပါတ်၅ကတော့ဖခင်ကမိခင်မြတ်တာတဲ့မယောသောမြတ်တာဖြစ်သားသမီးတွေကိုချက်တယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ရပါတယ်ဒီနေ့အဲကျွန်တော်တို့ MBC ကိုအဖွဲ့ချုပ်က2020နှစ်အတွက်ကောင်းတယ်လေတခုပေးထားပါ။ဘာကောင်းတယ်လဲဆိုတဲ့အခါမှာဖြောင်းမတ်တဲ့လမ်းကိုလျှောက်လိုက်ကြသို့ဖြောင်းမတ်တဲ့လမ်းကိုလျှောက်လိုက်ကြသို့ဆိုရင်ကောင်းတယ်လေဖြစ်ပါ။2020နှစ်ကိုဖြောင်းမတ်တဲ့လမ်းကိုလျှောက်ပါတုံ့ပြန်ထားပါလေ။ဒီနေ့ဖခင်များနေ့မှာကျွန်တော်ဘာသွားတွေ့ရလဲဆိုတဲ့အခါမှာကျွန်တော်ရဲ့တမန်ကျမ်းစာရဲ့အထဲမှာရှိတဲ့ဖခင်ကြီးတွေကျွန်တော်အသင်းတော်တမိုင်းမှာရှိတဲ့ဖခင်ကြီးတွေဖြောင်းမတ်တဲ့လမ်းကိုလျှောက်လန်းခဲ့ကြပါကမ္မတဲ့လမ်းကိုရှောက်ခိုင်းတာလွယ်လားဆိုတော့မလွယ်ပါဘူးစဉ်းစားကြည့်ပါစစ်တော်ဤကိုမောင်မလို့ကျွန်တော်တို့ပြောရတာလွယ်ပါဖခင်ကြီးကမ္မတဲ့လမ်းကိုရှောက်တဲ့အခါပေးဆက်မှုတွေအနစ်နာခံမှုတွေကျွန်တော်အသိတော်သမိုင်းမှာအများကြီးကြားဖခင်တွေတွေးတွေကြားတယ်မျက်ရည်တွေကြားတယ်ပေးဆက်တဲ့အမှုရာတွေအများကြီးကြားခဲ့ရအသိတော်သမိုင်းတဲကိုကြည့်တဲ့အခါမှာဖခင်ကြီးရဲ့အခန်းကဏ္ဍကတော်တော်ကြီးမားခဲ့ကျွန်တော်တမန်ကျမ်းစာတွေမှာရှိရဖခင်ကြီးအာဗြဟံတို့ဣဇက်တို့ယာကုပ်တို့ကျွန်တော်တို့ယုံကြည်ခြင်းရဲ့ဖခင်ကြီးတွေဖြောင့်မတ်တဲ့လမ်းကိုလျှောက်တယ်အများကြီးပိဆက်ဆုံးလို့တဲ့အမှုရာတွေခံခဲ့ရပါတယ်ကျွန်တော်တို့မိသားစုအတွက်တော့မဟုတ်ဘူးကျွန်တော်တို့အသင်းတော်အတွက်နိုင်ငံအတွက်ကမ္ဘာလောကကြီးအတွက်ဖခင်ကြီးဖြောင့်မတ်တဲ့လမ်းကိုကျွန်တော်တို့အကောင်းဆုံးတက်ရှင်ခဲ့ရဆိုတဲ့အကြောင်းတွေ့ရပါတယ်ကျွန်တော်ဟေပြဲဩဝါဒစာအခန်းကြီးစက်တဲ့ထဲမှာမတွေ့ရလဲဆိုယုံကြည်ခြင်းရဲ့သူရဲကောင်းဖခင်ကြီးအကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်ဟေဘရဲခန်းကြီးစက်တဲ့ကိုပြန်ဖတ်တဲ့အခါမှာ
ဖောက်ယုံကြည်ခြင်းရဲ့သူရဲကောင်းဖောက်ခင်ကြီးအများကြီးတွေ့ရတယ်။အဲ့ဒီထဲမှာရှိတဲ့ဖောက်ခင်ကြီးကဘာလဲဆိုအမျိုးမျိုးသောညင်းစဲနှိပ်စက်ခြင်းကိုခံရပါတယ်။အမျိုးလွှားတဲ့အပိုင်းပိုင်းဖြတ်တယ်။အမျိုးမျိုးသောညင်းစဲခြင်းတွေကိုဖောက်ခင်ကြီးခံခဲ့ရတယ်။သို့တော့ဖောက်ခင်ကြီးဖြောင်းမတ်တဲ့လမ်းကိုသစ္စာရှိရှိရှောက်လိုက်ခဲ့တော့ဒါကြောင့်ကျွန်တော်တို့ရဲ့သာသနာသမိုင်းကဒီနေ့ထိမိမ့်မိန်သွားခြင်းမရှိပါဘူး။ကျွန်တော်တို့ဖခင်ကြီးရဲ့ပေးဆက်မှုတွေဖခင်ကြီးရဲ့စွန့်လွတ်အနစ်နာခံမှုတွေကကျွန်တော်တို့ရဲ့အသွင်တော်သမိုင်းတွေမှာရှိတယ်။ကျွန်တော်ရဲ့မိသားစုသမိုင်းတွေမှာရှိတယ်။ကျွန်တော်ရဲ့နိုင်ငံနဲ့တော်ရဲ့သမိုင်းတွေမှာရှိတယ်ဆိုတဲ့အကြောင်းတွေ့ရပါတယ်။ဒါကြောင့်ချစ်တော်ညီကောင်မများဖခင်ရဲ့မေတ္တာကိုအောက်မေ့ပြီးတော့ဒီနေ့တတိယပြီးတော့တန်ဖိုးထားပြီးတော့အသက်ရှင်တဲ့သူများကျွန်တော်သိဖြစ်ကြအောင်ကျွန်တော်တို့ဥပမာလေးတစ်ခုဝေမျှပြီးတော့အသုံးသတ်ခြင်းပါတယ်။တခါတော့ကဖခင်တယောက်ကပါလဲဆိုတော့တားလေးတယောက်ကိုရွေးဖတားကသူ့ရဲ့ဖခင်ကိုမေးတယ်။အဖေမျက်ရည်ကျဘူးလားလို့မျက်ရည်ကျဘူးလားလို့မေးတဲ့အခါငါမကျဘူးလေဒါပေမဲ့တခါတော့ကျဘူးလေအဲ့ဒါပြောပြပါလားအဖေရဲ့အဲ့ဒါဆိုရင်ပြောပြမယ်သားဆိုသူ့သားကိုသူကပြောပြတားငငယ်တုန်းကတားသုံးနှစ်သားအရွယ်လောက်ကအဖေမျက်ရည်တစ်ခါကျဘူးလေတားဘာအဖေဘာလုပ်လဲဆိုရင်အဖေကတားရှိမှာတဲ့ရွှေလေးတစ်ခုပြီးတဲ့အခါမှာဘောပင်လေးတစ်ချောပြီးတဲ့အခါမှာဘောလုံးလေးတစ်ခုထားတယ်တဲ့ဖေကရက်နေတားကအဝေးရနေပြီးတော့ပြေးလာတယ်အဖေကစဉ်းစားတယ်ငါသားအရှိမထားတဲ့ပစ္စည်းလေးသုံးခုဘာကိုရွေးမလဲဆိုတော့တိတ်ဆိတ်ဝင်သားတယ်တိတ်ဆိတ်ဝင်သားတယ်အကယ်၍ရွှေကိုရွေးလိုက်တယ်သူငါတော့ကဒီနေ့စီးပွားရေးသမားကြီးဖြစ်မယ်သူကဘုရားမှတ်ချက်ပြုဘောပင်လေးကိုရွေးလိုက်မယ်ဆိုငါတော့ကတင်ညာတက်ကြီးဖြစ်ဘောလုံးလေးကိုရွေးလိုက်ငါတော့ကအပျော်ပါဘက်ကိုသွားမယ်ဆိုပြီးတော့သူကမှတ်ချက်ပြုအဲ့ဒီအဲ့လိုလုပ်ပြီးတော့သားလေးကိုထားပြီးသူကရက်သားလေးကပြေးတာပြေးလာပြေးလာတဲ့ခါဘာဖြစ်လဲဆိုတော့အဲ့ဒီသုံးခုသလုံးကိုမယူဘဲနဲ့ကြော်ပြီးတော့ဖခင်ကြီးကိုသူ့ဖခင်ကြီးပြေးဖက်တယ်အဲ့ဒီမှာတဲ့အဖေမျက်ရည်ကျခဲ့တယ်တားတော့မေးသေးရဲ့လေတဲ့အဖေဘာလို့မျက်ရည်ကျနေလို့မေးတယ်ဒီနေ့အဲ့ဒီမှာဒီနေ့ဒီမှာဘာပြောရလဲဆိုခုနကတားကခုနကဥစ္စာတွေပညာတွေအပြောအပါးတွေထပ်ဖခင်ကိုကြိုတယ်ဆိုတဲ့ရောက်တွေ့ရတဲ့ခါအဲ့ဒီရာထဲငါ့ကိုတန်ဖိုးထားတယ်ဆိုတဲ့ရောက်ဒီသူတိလိုက်တဲ့ခါမှာဘာလို့လဲဆိုရင်မျက်ရည်ကျတယ်ဆိုတဲ့ရောက်တွေ့ရပါလေဒါကြောင့်အဲဖခင်နေလေအခြားသောအရာတွေထပ်သားသမီးတွေကိုကိုတန်ဖိုးထားတတ်ဖို့ရည်ကြီးပါတယ်စီးပွားတွေဥစ္စာတွေပညာတွေတို့ကပါလေရည်ကြီးတယ်ဒါပေမဲ့အဲ့ဒီအရာထက်ကိုသားသမီးတွေကိုဟိုခုနကခက်လေးကကိုယ်ယာရီတက်ဖခင်ကိုလိုသလိုဖခင်ကလည်းအဲ့ဒီအရာတွေသားသမီးတွေကိုပို့လို့ရင်ကျွန်တော်တို့မိသားစုကျွန်တော်ကဘာကြီးကပို့ပြီးမှချစ်စရာကောင်းနှားမတဲ့အမှုရာများတာယီတိုးရဖြစ်မယ်ဆိုတဲ့ຢာလေးကိုနှုတ်ကပတ်တော်လေးအားဖြင့်အနေငယ်ခွန်အားပေးဝင်ထားတင်ပါတယ်နှုတ်ကပတ်တော်ကိုကြားလာတဲ့သူတယောက်စီတိုင်းနဲ့ဖခင်များအားလုံးအပေါ်မှာတရားသခင်တာ၍ကောင်းချီးပေးပါစေ